ဒီတွင်ကစိုက်ကဲဝါနာရှင်အဖွဲ့တွေနဲ့နိုင်ငံတကာစိုက်ကဲအဖွဲ့တွေရှမ်းပြည်နယ်ဒါချီလိုက်မြို့ကရှမ်းယိုမှာကွင်းထဲမှာဒီဇင်ဘာ15ရက်နေ့ကတွေ့ဆုံကြပါတယ်။ ဒါဟာမြန်မာနိုင်ငံမှာနိုင်ငံတကာစိုက်ကဲကလပ်တွေပထမဆုံးတွေ့ဆုံတဲ့ဘွဲပါပဲ။ဒီဘွဲကိုတာချီလိုက်အခြေစိုက်Eastern Eagle Cycle Club ကဖွဲ့ရဲ့စနစ်တီအထိမ့်အမှတ်အနေနဲ့ဦးစီးကျင်းပခဲ့တာပါ။ ASEAN နိုင်ငံတွေအပါအဝင်အမေရိကန်ဗြိတိန်နော်ဝေအီတလီပြင်သစ်ကနေဒါစတဲ့နိုင်ငံပေါင်း20ကျော်ကစိုက်ကယ်အဖွဲ့တွေလာခဲ့ကြပါတယ်။အများစုကတော့မိုင်ပေါင်းရာချီတဲ့ခရီးကိုစိုက်ကယ်စီးပြီးလာခဲ့ကြတာပါ။ ကိန်းဘွဲကိုနိုင်ငံကအဆင့်မီဖို့ပွဲမစခင်9လောက်ကြိုးပြီး Eastern Eagle MC ကညမာမှုအခင်းကျင်းတွေနဲ့ပြင်ဆင်ခဲ့တာပါ။ရှမ်းယိုမှာပွင့်တဲ့မှာ14ရက်နေ့ကတည်းကတိုင်းရင်းသားရိုးရာလက်ဆောင်ပစ္စည်းအယောင်းဆိုင်တွေစိုက်ကဲကြည့်သူတွေဂီတဖျော်ဖြေပွဲတွေနဲ့စီကားနေပါတယ်။ ဒီတွင်မှာကိုအစုအဖွဲ့လေးတွေနဲ့ဟိုနေရာလေးဒီနေရာလေးစီးပေါ့နော်ဟိုခီးလေးတွေအလိုမျိုးမှာအခုလိုမျိုးဒီအစံအီးကအမ်ပီယာနေပြီးတော့ကြီးမှုပြီးတော့ဖွဲ့လေးလှုပ်လိုက်တော့ကျွန်တော်တို့ဒီပြင်းကကလပ်လေးတွေကလည်းဘယ်သူစီးတဲ့တက်ရတဲ့အတွက်ကျွန်တော်အများနဲ့ဝမ်းသာတယ်အများနဲ့ကုန်ပြီကျွန်တော်ပေါ်မှာလည်းဒါစိုက်ကဲသမားတယောက်ရဲ့သမိုင်းမှတ်တိုင်ဖို့လို့ဖြစ်သွားတာပေါ့ ညနေပိုင်းမှာရှမ်းအာခါလာဟူပဒေါင်ကချင်စတဲ့တိုင်းရင်းသားတွေနဲ့အင်ပါရာဂျီဒအဖွဲ့ကကျော်ပြေခဲ့ကြတာပါ။ကမ္ဘောဒီးယား။ကမ္ဘောဒီးယား။ Where is the Cambodia? Over there, Cambodia. Thank you.
အဲ့ဒီနောက်ရှေးဟောင်းဆိုင်ကယ်ဆူပေးပွဲအလားဆုံးဆိုင်ကယ်ရွေးချယ်ဆူပေးတဲ့အစီအစဉ်နဲ့ဆိုင်ကယ်ချစ်သူအချင်းချင်းမိတ်ဆက်ပြီးလက်ဆောင်ပစ္စည်းလဲတဲ့အစီအစဉ်တွေကိုလည်းထည့်သွင်းထားပါတယ်ဒီနေ့ပြည်တွင်းကစိုက်ကယ်ဝါနာရှင်အဖွဲ့တွေအပျော်ဆုံးနေ့လို့ပြောရမှာမှားပါဘူးတို့တို့ရန်ကုန်မှာဆိုရင်စိုက်ကယ်မရှိရတာတို့စိုက်ကယ်မရှိရတော့တို့ကဒီကောင်လေးဟိုဒီရောခညာကြောင့်လည်းဖြစ်ဖြစ်ကျွန်တော်တို့ကတော့ဒီစိုက်ကယ်ဖြစ်တဲ့စိုက်ကယ်ဖြစ်သူတွေတော့စိုက်ကယ်ကမာလေးကျွန်တော်တို့အဲ့လိုခံစားခံရတော့ကျွန်တော်တို့စိတ်လည်းမကောင်းဘူးမဖြစ်လည်းမဖြစ်ဘူးစိုက်ကယ်ကမာတယောက်ကစိုက်ကယ်မရှိရဘူးစိုက်ကယ်ကိုအရင်ဖြစ်တဲ့လူကစိုက်ကယ်မရှိရဘူးချက်တော့ရိုက်ချိုးခံရတယ်ဆိုတော့ဗျအဲ့ဒါကြောင့်မလို့ကျွန်တော်ကဒီကြိုက်ဘူးစိုက်ကယ်စီးပွားပိတ်ပင်နေနေနေဆိုတော့ဒါနောက်ပြီးဟိုစိုက်ကယ်စီးပွားရတဲ့ဒီသားမှလည်းအဲ့လိုပွဲလေးတွေပေါ့နော်အိုက်ဝိဒီယိုပွဲမျိုးဒီပွဲလေးတွေလုပ်ပေးနိုင်ရင်ဆိုရအစားပေါ့နော်ဒီတော့ကကိုယ်ကောင်ကနောက်ပြီးကြိုင်ပွဲလေးတွေဟိုစတန့်ပွဲလေးတွေပေါ့နော်အဲ့လိုနိုင်ငံတကာမှာလို့လုပ်ပေးနိုင်ရင်ကျွန်တော်တို့ပမာရင်လည်းဒီစတန့်တွေပါလေလုပ်နိုင်တဲ့ပုံပေါ်ရင်အခုဆိုရင်ကျွန်တော်တို့ရိုးတရားဒီထိုင်းနိုင်ငံမှာတော့မှနာမည်ကြီးနေတဲ့ကိုနောင်ကကျွန်တော်တို့မြန်မာနိုင်ငံသားအဖြစ်ပါစတန့်ကင်းပေါ့နော်ဒီလည်းတော့ကျွန်တော်တို့လေးစားအားကြရတဲ့ပုံပေါ်ကျွန်တော်တို့ကျွန်တော်တို့ပမာဏအများကြီးပဲအဲကြတော့ဒီလိုပွဲလေးတွေပမာဏမှာလည်းလုံနိုင်တယ်ဒီကြိုင်ပွဲလေးတွေစတန့်ပွဲလေးတွေကြာပွဲလေးတွေညညာညာလုံနိုင်တယ်ကျွန်တော်တို့ပေါ်ဆိုင်ကယ်သမားတွေအများကြီးထွက်လာမှာပေါ်ဆိုင်ကယ်ကိုတိုက်တဲ့ဖြစ်တဲ့လူတွေကအများကြီးပါအဲဒီတော့ဒါလေးကတော်တော်များမော်ဆိုင်ကယ်ချစ်ကြတယ်အဲမှာမှာပွဲလေးတွေလုံနိုင်တယ်ဒီကဲတော့ဘာလို့ဆိုင်ကယ်စတန့်နာမည်မှာဆိုဆိုင်ကယ်စတန့်ခေါင်းခေါင်းလုံးနိုင်တယ်လို့အလူပွဲမျိုးမှာမင်္ဂလာဆောင်ပွဲမျိုးမှာရှေ့ရနေဟိုဒီအလူပွဲမှာဆိုရင်ရှေ့ရနေချင်းတော့စတန်လေးတွေပြပြီးတော့ကျွန်တော်အရင်ကဝင်းခင်းတယ်လို့ဝင်းခင်းတာဘဝခြေဘင်းထောင်ပြီးတော့အုပ်တူလိုက်စီးပြသွားတာလို့လူမျိုးလေးတွေရှိပါတယ်ပွဲမှာပြည်တွင်းပြည်ပကလူတန်းတဲ့ငွေတွေကိုဒါချီလိုက်ပြုတ်နေတဲ့မှာရှိတဲ့ဘုန်းတော်ကြီးပညာသင်ကျောင်းနဲ့မိဘမဲ့ခရီးတချို့ကိုပြန်လှူဒန်းခဲ့ပါလေ။ဒီပွဲကိုလုပ်ရတဲ့ရွယ်ချက်ကနွမ်းပါတဲ့မိဘမဲ့ကလေးတွေကိုထောက်ပံ့ဖို့ဖြစ်တယ်လို့ပွဲစီစဉ်သူတွေကပြောပါတယ်။နိုင်ငံတကာမှာစိုက်ကယ်ကလပ်တွေအများကြီးရှိပါတယ်။အမေရိကန်မှာတော့ American Motorcyclist Organization ကအကြီးဆုံးဖြစ်ပြီး2006ခုနှစ်စည်ရင်ရဆိုရင်အဖွဲ့ဝင်ပေါင်း3သိန်းနီးပါးရှိပါတယ်။ Hoshana Tukaniya Bay Motorcycle